มิงลานาเนคิมบาดิมะเนลุอะเตตตาหาตะเกตันโบชิลาโซเดตะยาโกจันเราซวยเนยออดิกะจันเฉ่โกจันเราอเนเนชิมะเตคันยิงะอังเหเสเฉ่มาต่วยไหนบาเดโทนี้ตูตุรบาโรดิเตนโดอีกาวตออเจ่นโกเมียนยวยกาวเกนโบไนชิดอมูดอเตนโดอบายกงโดโกชีมวานเสเฉ่งาตุรบาอีเส่นไนเตนโดอเล็งโกเล็งเสเจ่าลอ တခါတလေခရိယန်တဲ့ငါကိုကိုမေးကြတယ်ငါအသက်တာဟာအကျိုးရှိရလားဘာတန်ဖို့ရှိလဲလို့မေးပါတယ်လူအသက်တာဟာအကယ်၍ခရစ်တော်မပါဘူးဆိုရင်တန်ဖို့ရှိချင်မှရှိပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အသက်တာမှာခရစ်တော်ပါလာတဲ့အခါမှာကျွန်တော်အသက်တာမှာဣမန်ချက်တွေရှိလာတယ်ပန်းတုံးတိုင်တွေရှိလာပါတယ်ခရစ်တော်ကိုယုံကြည်ပြီးခရစ်တော်ဟာကျွန်တော်အသက်တာမှာနေထိုင်လာတဲ့အခါမှာ ခရစ်တော်ဟာကျွန်တော်စိတ်လုံးထဲမှာနေလာတဲ့ခါမှာကျွန်တော်အနေနဲ့အလင်းသစ်ကိုကျွန်တော်ဘဝမှာရရှိပါတယ်။တင့်ရဲ့ဘဝမှာတန့်ရှင်းသောဝိညာဉ်တော်ဤလမ်းပြမှုပို့ဆောင်မှုကိုခွင့်ပြုလိုက်ပါ။တင့်ပဲနေရာသွားသွားတင့်ပါဘဲလှုပ်လှုပ်ဖရာအနေနဲ့တင့်ကိုကောင်းကြီးပေးမှာဖြစ်ပါတယ်။တင့်အသက်တာမှာစာတန်မာနဆုံဆန်းချစ်ကြောက်အခက်ခဲပြဿနာများ จုံနိုင်ပါတယ်ဒါပေမဲ့ဖရာကိုအကူအညီတောင်းပါဖရာစီကိုချင်းကပ်လိုက်ပါဖရာဟာစာတန်ကိုအောင်မြင်တဲ့ဖရာဖြစ်ပါတယ်ထို့ပြင်မကပဲတင်လမ်းမကိုရှောက်မိတဲ့ခါမှာလဲဖရာစီလမ်းမှန်ကိုပြန်အောင်ရှောက်လန်းလိုက်ပါတင်အသက်တာမှာတင်အတွက်ဖရာရဲ့စီမံကိန်းဟာအကောင်းဆုံးသောစီမံကိန်းဖြစ်ပါတယ် ခရစ်တော်နဲ့အတူအလုပ်လုပ်တဲ့အခါမှာတင့်အသက်တာမှာကောင်းခြင်းမင်္ဂလာရရှိအောင်မကပဲဖရာအတွက်တင်ဟာအကျိုးရှိတဲ့လူတယောက်ဖြစ်လာမယ်ဆိုတာတွေ့ရပါတယ်။တင်ဟာတန်ဖိုးရှိတဲ့လူတယောက်ဖြစ်လာမယ်ဆိုတာတွေ့ရပါတယ်။ထို့ပြင်မကပဲတင့်အသက်တာမှာဖရာမရှိတဲ့လူရဲ့အသက်တာဟာပျော်ရွှင်မှုမရှိဘဲနဲ့အတိတ်ပဲမရှိဘဲနဲ့မျော်လင့်ခြင်းမရှိဘဲမဲ့တင့်အသက်တာမှာ ပျော်ရွှင်မှုဝမ်းမြောက်မှုနဲ့မျော်လင့်ခြင်းနဲ့ပြည့်စုံမှာဖြစ်ပါတယ်။တန်ရှင်သောဝိညာဉ်တော်တကိုယ်ကိုသင်လက်ခံခြင်းအဖြစ်တန်ရှင်သောဝိညာဉ်တော်အနေနဲ့သင်ကိုခွန်အားပေးပြီးတော့ဖရာရဲ့အမှုတော်မှာသင်ကိုအသုံးပြုခြင်းအဖြစ်သင်ဟာစာတန်မှာနဲ့တိုက်တဲ့နေရာမှာသင်ကိုအောင်မြင်ခြင်းပေးမှာဖြစ်ပါတယ်။စာတန်လက်ထက်မှာရှိတဲ့ဝိညာဉ်များကို ပြောက်ဆုံးသောဝိညာဉ်များကိုကယ်တင်တဲ့အခါမှာလေဖရာကသင်ကိုတန်ဖိုးရှိရှိဝိညာဉ်ကယ်တင်သူအနေနဲ့အသုံးပြုမှာဖြစ်ပါတယ်။အဲ့အတွက်ကြောင့်ကျွန်တော်တို့ဖရာပါမယ်ဆိုရင်ကျွန်တော်အသက်တာမှာကြောက်เสียပါမှမရှိဘူး။ကျွန်တော်အသက်တာမှာကျွန်တော်ခွန်အားနည်းသည့်ဖြစ်ပြန်တောင်းမှဖရာဟာခွန်အားကြီးပါတယ်။အဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်အသက်တာမှာဖရာအနေနဲ့ပြောလို့မရတဲ့ အံ့ဩဖွယ်ကောင်းတဲ့ကောင်းကြီးမင်္ဂလာများကိုကျွန်တော်တို့ကိုဂတိပေးထားပါတယ်။ဒီဂတိများနဲ့အောင်မြင်ခြင်းကိုရဖို့ရနှစ်တိုင်းကျွန်တော်တို့အသက်တာမှာခရစ်တော်ကျွန်တော်တို့အတွေ့ထားပေးတဲ့လမ်းကိုရှောက်ခြင်းဟာအလုံးချုံဆုံးနဲ့ကျွန်တော်တို့အတွေ့အတိတ်ပဲရှေ့ဆုံးသက်တာဖြစ်ပါတယ်။သင်ကိုဤကဲ့သို့အတိတ်ပဲရှိပြီးဖျားဘုံတော်ကိုထင်ရှားစေဖို့ရန်တက်ရှင်နိုင်ဖို့ဖျားကောင်းကြ
ဖျားမပါတော့အသက်တာဒီအတိတ်ပဲမရှိပါမျော်လင့်ခြင်းမရှိပါဝမ်းမြောက်ခြင်းမရှိပါသို့တော်လဲကျွန်တော်တို့အားချစ်ပြီးကျွန်တော်အားကဲ့တင်ယုံမကပဲဤချစ်ခြင်းမေတ္တာနဲ့ကဲ့တင်ခြင်းကိုယုံကြည်လက်ခံနိုင်တော့ကြောင့်ယေရှုတင်ပါဤဤလောကဒီစာတန်မာနရှိတော့ကြောင့်စုံစမ်းခြင်းရှိပါဤဒုက္ခရှိပါဤအခက်အခဲရှိပါဤသို့တော်လဲခရစ်တော်ဒီစာတန်ကိုအောင်မြင်တော့ဖျားဖြစ်တော့ကြောင့်ယေရှုတင်ပါဤကျွန
ဒီနေ့တန်ဖိုးရှိတော်တက်တာဖြစ်နေထိုင်ပြီးပျောက်ဆုံးသောဝိညာဉ်များကိုခရစ်တော်၏ခြေရင်တို့ပူဆောင်နိုင်တော်သူများတားမြားသမီးများဖြစ်နိုင်မောင်းကောင်းကြီးချပေးတော်မူပါဒီနေ့တနေ့လုံးကျွန်တော်တို့လောက်ကိုင်းသွားလာရာ၌ကိုရောရှင်ပါရှိပြီးကိုရောရှင်အလင်းကိုလင်းစေတော်
Tatamipisiromuba, Credo in Amadro appears, Sekasutamaipa. Amen.